ဇေယတုတက္ကရေ 1346 ခုနှစ်ကျွင်း 246 ကလိယုတ် 5085 ကဝိဖုဒ္ဓပိဋ္ဌာယာတိဟောဟာရမဏတနယုံလပြည့်ကျော်တရက်နေ့ဇာတာပတိနေ့အဝင်သကောင်းကျော်မင်းယာတိဒနုယာတိစံတိနွေဟိုးရဲ့ငါးတွေကွင်းငါးတွေနဝင်းနက္ခတ်26လုံး၃ဘတ်ကို ကတီထက်လျက်စီတည်းထူနာယီ၏နက္ခတ်တော်ကနှစ်ယောက်69ကိုအန်တာပြုတ်တန်နက္ခတ်မွန်းတေတော်အခါမင်္ဂလာ၌အစင်းတင်ကြီးရှုမဝသည်သမီးအလှယတနာကိုမာတာမိခင်တည်စင်သည်မိတွင်စရာခေါ်စရာကမဟေသည်အသက်190ရှိစေသောကျွန်ုပ်ဖက်သည်ကိုနားထောင်ပေးနာတလွန်ပေါ်မှမင်းကလေးကမဟေသည်တဲ့လား အလွန်ကောင်းတဲ့နမေပါလားမှန်ပါတယ်မဟေသီကလေးမွေးဖွားတာပါပဲပုရောဟိတ်ကြီးပုရောဟိတ်ကြီးတို့ပါပေတယ်ဆုရှလိုက်ပါအောင်ဟုပြောလေသဖြင့်အတူကြီးကဘာကိုများဆုရှရမှာလဲဟုမေးပြန်လေဟိုးဟိုယတနာကျုပ်တွေကနဝရလက်စွပ်တခွင်းကိုဆုရှလိုက်ပါဟုတလွန်ဘောကအမျိုးသမီးကပြောလိုက်လေအတူကြီးလေးယတနာကျုပ်ကိုယူ၍နဝရလက်စွပ်တခွင်းကိုနှိပ်ပေးလေရင်ကျွန်ုပ်အားပေးလေ ထိုကဘိုးသူတို့ကြီးကထညက်ခေကိုဝါရင်ကကျွန်ုပ်အားအိုက်စင်ယူကုတ်တူခမရနှစ်ခုတောင်ရနေပြီနော်ကျုပ်ကဘာမှမရသေးဘူးကျုပ်အတွက်လေလောက်ပါအောင်ဟုလှမ်းပြီးပြောလေကျွန်ုပ်ကဘိုးသူတို့ကြီးကိုဘာမှပြန်မပြောဘဲတလုံးမောကမင်းကလေးကိုသာခလေးအနာကအတွက်ဟောပြောနေလေထို့နောက်ကျွန်ုပ်သည်တလုံးအနီးမှာထွက်ခွာခဲ့ပြီလေဘိုးသူတို့၏အနီးမှာသွားရွေထိုင်လေထိုကဘိုးသူတို့ကြီးကအိုက်စီယူကနဝရလက်စွပ်ကိုယူပြီးအိုက်ကိုငွေခေါင်းလုံးကလေးပါကလေးပေးပါလားဒါမှတရားမြတ်တာဖြစ်တော့မှာပေါ့ဟုပြောလိုက်လေရာကျွန်ုပ်ကမပေးနိုင်ဘူးပြအမှတ်တရ300မေဟုခက်ပြက်ပြက်ပြောလိုက်ခမရတကူကောင်းဆန္ဒကိုပုရောဟိတ်ကြီးကတကယ်ကိုတကူကောင်းသမားကြီးပဲဟုဘုသူတို့ကြီးကအပြစ်တင်လိုက်ထိုချိန်နှိမ်မှာပင်အံပုံးတကားပွင့်လာလေပြီလျင်အယက်မြင့်မြင့်လူတယောက်ဆင်းရွေလာ၏ထိုသူသည်အယက်မြင့်တကယ်သ
ရာပေါ့ကျုပ်ပြောနေတဲ့ပဋ္ဌာန်းကြီးဆိုတာသူ့လက်ထက်မှာလေတန်တဲ့သားကြီးတစ်လုံးနဲ့ပါလားဟုဘုန်းတော်ကြီးကပြောလေထိုလူကြီးကမိမကြီးအားအလောက်လုံးမိကြပြီလားဟုအင်္ဂလိပ်ဘာသာဖြင့်မေးလိုက်မိမကြီးကလည်းလက္ခဏာဆရာအလောက်လုံးပြီးကြောင်းစုမပင်ရပ်ထားပြီဖြစ်ကြောင်းအင်္ဂလိပ်ကြီးအားအင်္ဂလိပ်ဘာသာဖြင့်ပြန်ပြီးပြောလေထိုအခါလူကြီးကမိမအားဝင်းဆွေးဆရာမကိုပြန်ဖို့စီစဉ်အောင်လေဟုအင်္ဂလိပ်ဘာသာဖြင့်ပြောလိုက်လေရာမိမကြီးကဘိုးသူတို့ကြီးဘက်ကိုလှည့်၍ဥသူတို့ရဲ့အပေါ်မှာအိတ်နေတဲ့ဝင်းဆွေးဆရာမကိုနှိုးပြီးသူ့အိမ်ကိုလိုက်ပို့လိုက်ပါဟောဒီမှာမော်တော်ကားမောင်းဖို့ဝေဆက်ယူသွားပါဟုပြော၍အစိုက်တန်တရွက်ကိုပေးလိုက်၏ယူရိုအိတ်ကိုတစ်ခုပြီးတစ်ခုခိုင်းနေတော့တာပဲလက်ဆောင်တို့တစ်ခုမှပေးဖို့မရဘူးဟောလက္ခဏာဆရာကတော့လက်ဆောင်နှစ်ခုတော့ရသွားပြီဟုဘိုးသူတို့ကြီးကပြောလေတော့၏ထိုအခါတလွန်ပေါ်မှမင်းကလေးကဟုတ်ပါရဲ့ဥသူတို့ကြီးကိုရွှေခေါင်းလုံးကလေးပေးလိုက်ပါဟုပြောလေ၏အတူကြီးကလည်းရွှေခေါင်းလုံးကိုယူ၍ဘိုးသူတို့ကြီးအားပေးလေ၏ဘိုးသူတို့ကြီးကလည်း very good ဟုဆိုကရွှေခေါင်းလုံးကိုပိုက်၍အံပုံးတကားကိုဖွင့်ကအပေါ်တက်သွားလေ၏တောင်းမြတ်ကြလေလျင်လူကြီးကကျွန်ုပ်အနည်းကိုကတ်လာကကျေးဇူးတင်ပါတယ်ဆရာဟုပြောလိုက်လေရကျွန်ုပ်ကဩမြန်မာစကားလေးတက်သားပဲဟုလှုပ်ခဏိပြောလိုက်မိ၏မြန်မာပဲဥစ္စာမြန်မာစကားတက်တာပေါ့ကျုပ်တို့အိမ်သားချင်းအင်္ဂလိပ်လိုပြောတာကအကျင့်ဖြစ်နေလို့ပါဟုလူကြီးကပြန်ပြီးပြောလေမြန်မာပဲပြအင်္ဂလိပ်လိုပြောတာကအကျင့်ဖြစ်ရသလားဟုအပြစ်တင်လိုက်ရလူကြီးကပြောလေကျုပ်ကအရင်ကမိရထားကတ်ပေါ်နဲ့ကတ်ပေါ်အလုံးလောက်ခဲ့ဘူးတာကိုနေရတဲ့တန်းရကလည်းအင်္ဂလိပ်အိန္ဒိယန်တွေနေရတာများတော့ကျုပ်လေပြောရင်းပြောရင်းနဲ့အကျင့်ဖြစ်သွားတာဗျာဟုရှင်းပြလေထိုအခါကျွန်ုပ်လည်းကျွန်ုပ်သိလို့ဒီများကိုအရင်ဆွေရင်မေးရတို့ဤကျုပ်တို့ဗျာလက္ခဏာဖတ်ရတဲ့အထိမှာဒီညဒီကိုလာပြီးဖတ်ရတာအထူးဆန်းဆုံးပဲအတိတ်ပဲလေးမပေါက်ဘူးဗျာဒါလေးမျိုးကိုမိတ်ဆွေကြီးကရှင်းပြနိုင်ရင်တော့နဝရလက်ဆွတ်တကွင်းနဲ့ငွေခေါင်းလုံးတစ်လုံးရတာတဲ့တောင်းကျုပ်ကဝမ်းသာလိမ့်မယ်ထင်တယ်ဟုမေးလိုက်လေရာထိုလူကြီးကသိချင်ရင်လေပြောပြရတာပေါ့ဗျာကျုပ်နာမည်ကကိုစိန်လုံးနဲ့မိရထကပ်ဖို့တယောက်ပါပဲကျုပ်ရဲ့ဇနီးကမရှင်းနဲ့ဒီဆက်လည်းရဲ့အစကိုပြောရမယ်ဆိုရင်ဟောဒီအိုကလေးကနေစပြီးတော့ပြောရမယ်ဟုဆိုကကပ်ဖို့ကြီးကိုစိန်တုံးသည်အိုကလေးတလုံးယူလာပြီးလျင်ကျွန်ုပ်အားပြတ်တာ၏အ
Overly Yuma, Dennis Bolon Kanashi, O Ipa Bali, Li Shi Glippi, Oba Bali Dwin, Pongjua Bamia Twintu Daddy, Oli Di, She Hong Ogli Tlon Pidayai, Hongra Yuni, Janole Oli Gayuji Bidin, Lepi Alishingo Saji, Toka, Gabo, Usain Donga, Alishinga Shia Bobia, Kenny Lotarabe, Shiki Bodugi, Bini Demiadi, Ayeti Bidal de Olivia, Ubiolai. Say when Zaziabe, Yosamba, Usain Dong Yehu, Jenoka, when you is a gar tau bilai. Dilubia, Denima Joha, Behanga, she hung busy yonde. Jurio sang little sign she go yaw arabia, Elo yaw yene, signed you, lammy or Jimmy Rabo, Jimmy is swim me, drank the double martin tare, holy ugly boom, yes, ya yaw do valio. Bello pide matibubia, Joha eddy ugly was say when Zari, a man named Purai, Joha, she hung busy bassi, say when Zari lumio mahobu. Tabby the ugly nejama. Belope de Masonabu, Lugin said, the papa polado da babe, Danny Julie, Sandigo went wabi. Ogly go, canjido da babio, Sanchi gigali, a door the walk on my ye, Ogly yazwingo, canjin piari come ya. Danny joka, Balau si le lumila do, Sanchi giga, de aya in yonai mari lupurago, Julie, a dogly macanchin say pitari, Muidia sura, nere pisila come ya who. Gabo Usain Dong up your lee. How bad lee? Now to blue pitali, Piosa Mao, Janoka, when you be lai. Lujanoli, Sisiya da Bobia, now so, Silomaka, Silando. We, the jet shop be, goes a good and a young lady, Jolly, blue pitim, so nine babu, Eddie Oliko Mamiai, they don't make die, and let me up in it up you, Sanlita, Sanlita, Tane Jolly, Etiga. Eddie Ogley would tell me, Burayan would be an agarabo, Joka mentally a sane laya mapiahu, Yosuga, Gabo Usain Dongdi, Sipian like Lego, Miniga, Paroi. Sapa on Gaboji ho, Janoka lo so layai, Jolly Yetane laya kerabovia, Dongu Budali yayo, Yetan toka nima, Apoji dioga, Joy a dribble with delari, Jokale, Dima aba, D duha, Lucy a dream hobu, Sema lo biola do Apojiga. Lucy at Dream Hoye, Basi at Dreli Quahu, Bianbio Mirabio, Joka Dobabane, Gabo Sira lo Obiro Biolide, Dido Pojiga, Gabo Surale, Lumhobe, Lumaholu Laqua, Jogo Bianlo Mide, Joka, a doe, says Sudabi, same lam simula apojilo Mila Dago, Apojiga, Jomirago Lomakim Saibu, Joye Shiga, Sabuicolibo Martin Nade, Alan as a young Galego call you be. Goundry Pago, Loyan Bialade, Ama Goundry Jiga, Commandura Webio. Joha, Pojigo, a sign like Wasa Jenna, Doda Tadaribio, Dajam. Kamyaji, what dear, no shamune, Tonja, Dutton the Lalo Mede, Eddie Kama, Pojiga, Dari Pumaniz, Samanequa, Sarequa, Gopically Pagli, Mishibula Lobiobi, Sabuboga, Joya Dabugo, swear you be a Pompinurago, Jolie, the Lord on my any apogees will be. Leben ye melo tu nago katwari, ailo le katwayo, apojiga, kofi tayene, haka, leben ya nilu, nini lao lene kopisa malu piorago, jolu chitao digo, lila rane tokane ye tware, apojiga tidoma, tainzama o, papa lumu ye, choku piolade, choka pari bele, chomutibu, apojigo piamio orabo, tidoma apojiga, papa lumu kusa gosures gago, madakwa. Mima goes a good janet will add it. Ugly don't shame how lalu. Joko me like debut. Jolly a jar of mabe. Apojiha. Yo yo pojim how do. Two sign a poji sura. Yemi lado rabe. Husuga. Gaboji usain dunga. Sipin like go. Pire nibia e. Lopa on Gaboji. Say when Zaburo. Gong like dabia. Who genoka when you bio e. Two ha Gabojiga. Say you bio bia e. Ain't no pojiga. Joko the dish is a jibi. Mea clitio yali me. I look a little bit, I look at her like though. We are she home PC sign, Queen of Burago, Adima, since I see at the Sheshiraga, Joha. Kalibulu, Mamia Nambu, Papilu Lesoro, Jomima Mashiha, Kalibu Muinine, Amyon Pinijang, Sia Wangi Kurai, Sisi Vidapia, Kalidia Yapusura, Jopo, Namima Yang Melu, Burabem Holapia, Dabime Pojiga, Joye Saijango, Tibon Yarebia, Mingo. Now, my yammy look bionyam hobu, Kaliyammy look bionya, the little shuri, dreaming in their own look, do up your like dabo, Aido chokali, Missia shiari, Mita oma, so be, Miara bob yahoo yoga, Gaboji, Seleku, Yashri like be now,
အနည်းရှိရင်းနှီးကြအိုမှရင်းနှီးကိုငှိတ်လိုက်၏။ဆက်ပါအောင်ခဘူကြီးရဲ့ဟုကျွန်ုပ်ကပူဆာရပြန်၏။ကျုပ်ပထမဦးဆုံးမေးတာကတော့အလုတ်ထွက်ပြီးရှီဟောင်းပစ္စည်းဆိုင်ဖွင့်တာကတော့ဟုတ်ပါပြီလေ။ကျွန်တော်ကဈေးမှမရောတတ်ပေ။အဘရဲလို့မေးလိုက်တယ်။အဲ့ဒီခါမှဖိုးကြီးကလူမတက်ပေမဲ့လက်ဖက်ထုပ်ကတက်ပါတယ်ကွာဟုပြေးလိုက်တယ်။ဒါနဲ့ကျုပ်ကလည်းဒုတိယမိခွန်းကိုဆက်ပြီးတော့မေးရတာပေါ့။အဲ့ဒါကဘာလဲဆိုတော့ခလေးရတာတော့ဟုတ်ပါပြီ။ခလေးကိုဘယ်လိုထားရမလဲလို့မေးလိုက်တယ်။ဒီတော့ဖိုးကြီးကခလေးစရိတ်ထားရမယ်ဟဲ့ကောင်။အရှိကြီးတွေရှောက်မမေးနဲ့ကွာ။99ကြရင်ထူးလိမ့်မယ်။ဒီတော့ကျုပ်ဟာ99နဲ့ကြားမှာထူးမယ်ဆိုတော့ကျွန်တော်ဘယ်မီတော့မလဲဆရာရဲ့လို့ပြန်ပြီးတော့ပြောတာကိုအဖိုးကြီးကကျုပ်စကားကိုသဘောကျပြီးတဟိဟိနဲ့ရီရတာပဲပြော။99နဲ့ဆိုတာတီဘိုးမင်းကလေးပါရုံမူတဲ့နှစ်ကစပြီးတွေ့ရမှာ1249မှာပါရုံမူတယ်မဟုတ်လား။1349ရောက်ရင်နှစ်တရာတိတိပဲအဲ့တော့1346ခုကိုဆိုလိုတာပေါ့ကွာကဲငါသွားမယ်ဟဲလို့ပြောပြီးအရှိန်အဟုန်နဲ့မောင်းနေတဲ့ရထားပေါ်ကနေထရော့ကနေခုန်ဆင်းတို့တာပဲပြောအဲ့လိုအဖိုးကြီးနဲ့တွေ့ပြီးသိမကြပါဘူးရထားပေါ်မှာမွေးခါစားကလေးတရားကိုကောက်ရတော့တာပဲကလေးကမင်းကလေးပြကျုံလေးဘယ်လို့မှအကြောင်းမကြတော့ပဲအဲ့ကလေးကိုမွေးမယ်ဆိုပြီးအိမ်ကိုပြေးသွားတာပဲပြောကျုံဝီမကလေးခလေးကိုမြင်တာနဲ့ချစ်လိုက်တာမပြောပါနဲ့တော့ဗျာခလေးကလေဖြူဖြူဖွေးဖွေးကလေးပြဒါကြောင့်ကျုပ်တို့လေးများဟာမတ်စင်ဖြူလို့နမိတ်ပေးတော်တာပဲပြောကျုပ်ကလေအဖိုးကြီးပြောတာမှန်ပြီဆိုပြီးအလုတ်ကိုထွက်စာတင်လိုက်တယ်ရူးရူးရူးပဲထွက်ခွင့်ရပါတယ်ဒါနဲ့ကျုပ်တို့မိသားစုဟာမန္တလေးမှာအခြေချမယ်ဆိုပြီးမန္တလေးကိုပြောင်းလာကြတယ်မန္တလေးမှာအိမ်လေးတစ်လုံးဝယ်ပြီးနေကြတာပေါ့အဲ့လိုနေလာလိုက်ကြတာဘာအလုံးမလေးမလုပ်လေတော့ပင်စင်လက်ခကလေးနဲ့ဘယ်လောက်မလဲဗျာကြက်တေးလာတာပေါ့အဲ့ဒီခါမှာအဖိုးကြီးပြောသွားတဲ့စကားကိုတတိယရည်ပြောရှီဟောင်းပစ္စည်းရောင်းမယ်ဆိုတာလေအဲ့ဒါနဲ့ကျုပ်လေးရှီဟောင်းပစ္စည်းရောင်းမယ်လို့ကြံစီလို့တာပဲဒါပေမဲ့ကျုပ်မကအရင်ကြီးလေးမရှိရောင်းကလေးမရောင်းတဲ့ဆိုတော့အခက်တွေ့နေတာပေါ့ဗျာဒါပေမဲ့အဖိုးကြီးပြောသွားတဲ့လူမတက်ပေမဲ့လက်ဖက်ထုပ်ကတက်ပါတယ်ဆိုတဲ့စကားကိုတတိယရာနဲ့အိမ်ရှိမှာဇပွေးခုံကလေးထုပ်ပြီးဟိုဒီအိုကလေးကိုတင်ထားတယ်အိုးကလေးရဲ့ဘေးမှာလေလက်ဖက်ထုပ်ကလေးတစ်ထုပ်တင်းပြီးလက်ဖက်ထုပ်ကလေးရေကိုဟာကိုကြည့်ပြီးတော့သာရောင်းမိတော့ဟုကျုပ်ကပြောလိုက်တာကိုဟုဆိုကအဖိုးကြီးကတဟေးဟေးနဲ့ရီပြောပါအောင်ကပ်ဖိုးကြီးရဲ့ဟုကျွန်ုပ်ကပြောရပြန်လေပြောမှာပါဗျာစိတ်မပူစမ်းပါနဲ့ကျုပ်ကလေးပြောချင်လွန်းလို့ရောင်းနေရလူပါအဲ့လိုစပွေးပေါ်မှာလက်ဖက်ထုပ်ကလေးနဲ့အိုးကလေးလေးတင်လိုက်ရောလက်ဖက်ဝေတဲ့သူကလာဝေတော့တာပဲပြောလက်ဖက်စုံလာပြီးဝေတာပေါ့ဗျာဒါပေမဲ့ကျုပ်မကကျက်သွန်ကျိုးတို့နှမ်းတို့ဟာရှိရမှာမဟုတ်ပဲရောင်းလို့မရောက်နိုင်ဘူးဗျဒါနဲ့ကျုံလေးဈေးကိုပြေးပြီးအကျိုးတွေပါတွေဝယ်ပလင်းတွေနဲ့ထိလာတော့တာပေါ့လက်ဖက်တော့ဝယ်မဲ့သူတွေဟာလေတရုံနဲ့ရောက်လာတော့တာပဲပြောကျုံလေးအဲ့ကြတော့မှလူတွေဒီလောက်လက်ဖက်ကြိုက်တယ်မှတိတော့တာအဲ့လိုလက်ဖက်တော့ဝယ်ရင်းနဲ့ကျုံရဲ့ဦးကလေးကိုမြင်တော့ကိုင်းပြီးတော့ကြည့်ကြတယ်ဦးကလေးကလည်းမြင်လိုက်တာနဲ့ကိုင်းကြည့်စင်စရာလေးပြောဟုပြောကဦးစိန်တို့ကဆက်လိုက်ကိုဖွာပြန်၏ဦးစိန်တုံးသည်ဆက်လိုက်ဖွာခြင်းရင်းနှီးတောက်ခြင်းများကိုပြုလုပ်ပြီးနောက်ဆက်လိုက်ပြီးပြောနေပြန်၏။လက်ဖက်ဝေလာတဲ့လူတွေကဆိုင်မှာထိုင်ပြီးစားလို့ရအောင်စီစဉ်ပေးဖို့ပြောတာနဲ့ကျုံလေးစပွေးကလေးတွေထိုင်ကုန်ကလေးတွေချပေးထားရတယ်။ရင်းနှီးဦးပါတင်ပေးရသေးတာဗျ။ကျုံဆိုင်မှာကရင်းနှီးချတဲ့လက်ဖက်တော့လာပြီးတော့စားကြတဲ့လူတွေကမနေပါဘူး။ကျုံရဲ့ကပ်ဘူလာခဟာတနေ့လက်ဖက်တော့ရောင်းရတဲ့အမျက်ငွေနဲ့အဲ့လောက်ပဲရှိတယ်။ကျုပ်လေးပြောလိုက်တာဗျဒီချိန်မှာကျုပ်စီကိုလာပြီးလက်ဖက်တော့စားတဲ့လူတွေကခေအုပ်ကလေးကိုကန်ကန်ပြီးကြည့်ကြတယ်ပြီးတော့သူတို့စီမှာရှိတဲ့ပစ္စည်းအဟောင်းတွေကိုလည်းယူလာကြတယ်ဦးစိန်တို့ဆိုင်မှာတင်ထားပါရောင်းပြီးမှပေးချင်သလောက်ပေးပါဆိုပြီးလာပြီးတော့တင်ထားကြတာကိုကျုပ်ရဲ့လက်ဖက်တော့ဆိုင်ဟာနေ့ချင်းညချင်းရှီဟောင်းပစ္စည်းဆိုင်ဖြစ်သွားတော့တာပဲပြောဟုအဲ့တော့ရှီဟောင်းပစ္စည်းဝယ်နိုင်တဲ့နိုင်ငံခြားသားတွေကလည်းလာပြီးတော့ဝယ်ကြတယ်သူတို့ကရောင်းချင်တာလေးရောင်းသွားတယ်ရှီဟောင်းပစ္စည်းဆိုင်ဖွင့်ကြည့်တော့မှအတော့ကိုစီးပွားလမ်းဖြောင်းတဲ့အလုပ်ဆိုတာသဘောပေါက်သွားတယ်ပြောတလလုံးလက်ဖက်တော့ရောင်းလို့ရတဲ့ဝင်ငွေဟာရှီဟောင်းပစ္စည်းဆိုင်ကတနည်းရောင်းရတဲ့ဝင်ငွေကိုမမီဘူးပြောဟန်ချလိုက်တာမပြောပါနဲ့တော့လူမတက်ပေမဲ့လက်ဖက်ထုပ်ကတက်တာကိုပြအဲ့ဒီမှာရှီဟောင်းဂျီအိုဆိုပြီးတလုံးကို45ချက်နဲ့ရောင်းသွားတဲ့အိုးသုံးလုံးဟာရွှေစစ်တွေဖြစ်နေပြန်ရောပြောဒီလိုပဲကြီးမှတ်လို့လာရောက်တာကရွှေဖြစ်လို့ဖြစ်ငွေမှတ်လို့ကျုပ်ကငွေဖြစ်လို့ဖြစ်ကျုပ်ကတိတ်မတူဝင်းနဲ့ယန္တနာတွေရနေလိုက်တာဗျာမပြောပါနဲ့တော့
ดีลูเนี่ยเจ้าตัวหาเนี่ยเจ้าหน้าเจ้าสุดลูช่วยว่าฉันตาลาดูดาเบียบอยู่ไอ้มาเบียวสารคู่จังเลยเอร่ากาโร่เจ้าตัวมีกลีมาสิมผิวจังเบียบอยู่ตุกลีฮาลีสกับเบียวได้เดียวกับสามีที่ต้องนั่งต้องสกัดดีจีเบียวโรดาเบียทำไมสามีสวยทำไมสามีลงมาเบียวหูไว้รอดีไหมไอ้เมย์สวยเลยเสร็จดูคุ้มไม่บ่เบียวเจ้าตัวเลยตัวลูจะไล่เบียวเบียวอะไรเบียวมาเบียวยังทำไมสามีเนี่ยใส่หน้าเบียวโรดาเบียไอ้โร่เจ้าหน้าเนี่ยอยู่มาเลยเจ้
ထင်းသုံးနှမ်းသုံးတွေကြီးပြောနေတော့ကျောင်းမှာဘယ်ဖြစ်ပါမလဲဒါနဲ့သူ့ကိုအိမ်မှာပဲစတင်ပေးရတယ်သူကလည်းအပြိုကလေးဖြစ်လာရောနန်းအသုံးဆောင်ပစ္စည်းအဟောင်းတွေတစ်ခုပြီးတစ်ခုဈေးတက်တက်တားနဲ့ရောက်လာတော့တာပဲသူကအဲ့ပစ္စည်းကိုမရောက်ရဘူးသူပဲသုံးမယ်လို့ပြောပါတယ်ဒါနဲ့ကျုပ်တို့လည်းသူ့အတွက်အခန်းတစ်ခန်းလုပ်ပေးပြီးအဲ့ပစ္စည်းတွေနဲ့ထားပေးရတယ်ပြောဘူးဦးစိန်တုံးကပြောလေပြောဆက်မအောင်ကပ်ဘူးကြီးရေနောက်မှရည်စမ်းပါဗျာဟုကျွန်ုပ်ကစိတ်မရှိသောလေတန်းဖြင့်ပြောလိုက်ရ၏စိတ်မဆိုးပါနဲ့ဗျာပြောပါမယ်တနေ့မှာကျုပ်ကိုတမိတဖသုံးယောက်ရန်ကုန်ဘုရားကိုတွက်ကြမည်ပြောရန်ကုန်ရောက်တော့ရွှေတုံဘုရားကိုအရင်ဖူးတာပေါ့ပြီးတော့ဆူလီတို့ကပအေးတို့ဘိုးတထောင်တို့နောက်ဆုံးကြတော့ဟောဒီငါးထက်ကြီးဘုရားကိုခေါ်လာတာဘုရားနာတက်ကဆွေတို့မျိုးတို့တွေရဲ့တင်းကျိုင်းကိုလေးတွေ့ရောကျုပ်သမီးလေးကငြိမ်ပြီးအဲ့ဒီအုပ်ဂူတွေကစာတွေကိုရှောက်ပြီးတော့ဖတ်တော့တာပဲကျုပ်တို့လင်မယားကလေအတင်းကိုချို့ပြီးတော့ခေါ်ခဲ့ရတယ်ဒီနေရာကိုလေးရောက်ရောဟောဒီအိမ်ကြီးကိုဝယ်ပါဒီအိမ်ကြီးမှာနေချင်တယ်လို့ပူဆာတော့တာပဲပြောကျုပ်တို့ကလေအိမ်ကြီးလို့မထင်ဘူးပြဖုံးချောင်းကြီးမှတ်နေတာနောက်စုံစမ်းကြည့်တော့ဖုံးချောင်းမဟုတ်ဘူးအိမ်ကြီးဖြစ်နေတယ်ဒါနဲ့ကျုပ်တို့လည်းပိုင်ရှင်ကိုစုံစမ်းကြည့်တော့ပိုင်ရှင်က29လမ်းတည်းမှာနေတဲ့ကလားကြီးတယောက်ပဲကျုပ်တို့ကဝယ်မေးဆိုတော့သူကဝမ်းသာလွန်းလို့ဗျာကျုပ်ကိုအချင်းတရားလောက်ဆက်လန်ပေးတယ်ပြီးတော့ဘရဆန်ချိတ်တန်ရှိတယ်ဘသူမှမဝေးရဘူးလို့ပြောတာကိုဥစိန်တုံးကအဲ့လိုပြောတယ်ဥစိန်တုံးရဲ့ကလားပြောတဲ့ချိတ်တန်ဆိုတာဘာလဲပြားကိုကျွန်ုပ်ကမေးလိုက်လေချိတ်တန်ဆိုတာတရေကိုပြောတာဗျကျုပ်တို့ကလည်းသမီးကလေးကလိုချင်တာဆိုတော့ချိတ်တန်မကားလို့ချိတ်အဖေပဲရှိရှိဝေးမေးပြားဆိုပြီးဝေးလိုက်တာပေါ့ဈေးကတော့ပြောပြရင်မယုံနိုင်လောက်အောင်ရှိုးပါတယ်ဝေးလေးဝေးပြီးရောသမီးကဒီမှနေမေးဖြစ်တော့တာပါပဲဒါနဲ့ကျုပ်တို့လည်းအင်ဂျီရဲ့မြေတိုက်ကိုရှင်းပြီးသမီးအတွက်ဟောရင်ရှေ့ဟောင်းပစ္စည်းတွေနဲ့ပြင်ဆင်ပေးရတာပေါ့အဲ့မှာကျုပ်သမီးကဘာပြောတယ်လဲဆိုတော့မန္တလေးကဆိုင်မှာခေါင်းလောင်းကလေးနှလုံးရောက်လာလိမ့်မယ်တဲ့ကြီးမက်လို့လာရောက်မှာဒါပေမဲ့ကြီးမဟုတ်ဘူးတဲ့တလုံးဟာရွှေတလုံးဟာငွေဖြစ်လိမ့်မယ်တဲ့ဟုတ်တယ်ဗျခေါင်းလောင်းကလေးနှလုံးကို99ကျပ်နဲ့လာပြီးတော့ရောင်းသွားတယ်တက်ချွတ်လေးကြီးရောတလုံးဟာရွှေစစ်ဖြစ်ပြီးတလုံးဟာငွေဖြစ်နေတယ်အဲ့ဒီခေါင်းလောင်းကလေးကိုမရောင်းဘူးလို့သမီးကမှာထားတယ်သူယောက်ျားရပြီးခလေးမျက်နှာမြင်တဲ့အခါယောက်ျားလေးဆိုရင်ရွှေခေါင်းလောင်းကိုတီးရမေးတဲ့မိန်းကလေးဆိုရင်ငွေခေါင်းလောင်းကိုတီးရမေးတဲ့ဗျဒါနဲ့တူတူပြောရရင်သူတို့သားမီးကိုဒီအိမ်ကြီးမှာပို့ထားရတာပေါ့ဗျသမီးကတနေ့မှာတော့အမေရေသမီးချစ်သူယောက်လာပြီသမီးတော့လက်ထပ်ကြတော့မေးလို့ပြောတယ်အဲ့ဒီခါမှာသူ့အမေကလေအမေတဘိုးနဲ့မဖြစ်သေးဘူးမင်းဖေကိုပြောရအောင်မေးလို့ပြောတာကိုဒီတော့မန္တလေးကိုသွားကြရအောင်လို့ပြောတာကိုသမီးကမလိုက်ဘူးအမေတယောက်ထေးသွားပြုတ်ပါအဖေကိုလေသမီးကမခိုခိုင်းမင်းနဲ့ဒီကိုမခိုခိပါနဲ့လို့ပြောသေးတယ်ဒါနဲ့သူ့အမေလေသမီးကိုထားခဲ့ပြီးတယောက်ထေးကျုပ်စီကိုလိုက်လာတာပေါ့ဗျာကျုပ်ကလေဟိုရောက်တော့သူ့ကိုသမီးတယောက်ထေးထားခဲ့ရမလားဆိုပြီးနင်းကန်ဆူတော့တာပေါ့နောက်ဆုံးကျုပ်ပါဆိုင်ပိုက်ပြီးမိမနဲ့ရောင်ကိုလိုက်လာတော့တာပဲကျုပ်ဒါဖြင့်ကျုပ်ကိုလေသမီးကမြင်ရောစီးပြီးတော့ဆူပြန်ရောအဖေကိုမခိုဘင်းနဲ့မလာပါနဲ့ဆိုတာဘာဖြစ်လို့လာရတာလေတဲ့ဒါနဲ့သမီးကယောက်ျားယူမလို့ဆိုအဖေလိုက်လာရတာပေါ့လို့ပြောတာပေါ့ဗျာအဲ့ဒီခါမှသူကအဖေလိုက်လာရင်သူကအတွေ့ခါမှမဟုတ်တော့ဘူးသမီးသွားတော့သမီးတို့တွေ့ကြပါလေလို့ပြောတယ်အဲ့တော့သူဆိုတာဘသူလေးလို့မေးရတာပေါ့ဒီလိုမိခွန်းကမေးတော့မှပဲသမီးကအဖေနဲ့ရထားပေါ်မှာတခါတွေ့ခဲ့တဲ့အဖိုးကြီးလေအဲ့ဒါသမီးယောက်ျားပေါ့လို့ပြောလိုက်တယ်ကျုပ်လေးအတော့အံ့ဩသွားတယ်ဒီလိုနဲ့ကျုပ်သမီးဟာကိုဝင်ရှိနေကြောင်းကိုသိရတော့တာပဲပြောနောက်ဆုံးမွေးဖို့ဖွားဖို့စီမံရတော့တာပါပဲဥစိန်တောင်ကတက်ပြင်းတစ်ချက်မှုတ်ထုတ်လိုက်ပြီးဤသူပြောသည်ဆန်းလာကြည်လားဗျာဒါနဲ့ဥစိန်တုံးရဲ့ခမရအတွက်ပန်းမကြည့်ဘူးဆိုရင်ဟောဒီခေအုပ်ကလေးကိုပေးပါလားဗျာဟုကျွန်ုပ်ကတောင်းလိုက်လေရဥစိန်တုံးကယူသွားလေဟုလွလွကူကူပင်ပေးလိုက်၏ထိုအချိန်တိုင်းနာယီတန်ချောင်းခောက်တန်းသုံးချက်ကိုကြားလိုက်ရ၏ပြောစရာတစ်ခုကြံသေးတယ်ဗျအဲ့ဒါကဘာလဲဆိုတော့ကျုပ်သမီးမဆင်ဖြူကလေးဟာသူ့ရင်ကိုယ်ဟာနေ့စဉ်လာစီဖြစ်လို့မွေးတဲ့နေ့မှာဒီအိမ်ကြီးရဲ့အနောက်ဘက်မှာရှိတဲ့
အောက်ဘူဟောင်းတစ်ခုကိုတွေ့ရမယ်အဲ့ဒီထဲမှာတန်တစ်သားကြီးတစ်လုံးရှိတယ်ရှေ့ဟောင်းလက်ဝယနာတွေရလိမ့်မယ်လို့ပြောသေးတယ်ဗျအဲ့ဒါကြောင့်စိုးစိုးကကြုတ်သွားပြီးတူးနေတာပေါ့မှန်လိုက်တာဗျဟောဒီမှာတစ်သားကြီးတစ်လုံးရခဲ့ပါရဲ့လေးလိုက်တာလည်းမပြောပါနဲ့တော့ဟေးဟေးခမင်းလေးအိတ်ရှင်နေရတော့မယ်ပြန်ရောဟိုဦးစိန်တို့ကပြောလေထို့နောက်ကျွန်ုပ်လည်း၎င်းတို့အားလုံးကိုနှုတ်ဆက်၍အံပုံးတကားကိုဖွင့်ကာပြန်ခဲ့လေတော့အိမ်တို့ရောက်လျင်အဲ့ရကိုတန်းဝင်၏ကျွန်ုပ်ဤခေါင်းသည်ခေါင်းနဲ့ခေါင်းနဲ့ထိလိုက်သည်နှင့်ပင်အိပ်ပျော်၍သွားတော့၏ကျွန်ုပ်အဲ့ရမှနူးသောအခါနာယီကိုကြည့်လိုက်လျာစင်နာယီပင်ထွန်းနေသည်ဖြစ်ကြောင်းတွေ့ရ၏ကျွန်ုပ်သည်ယမန်နှင်းညာကဖြစ်ပျက်ခဲ့သောအဖြစ်ပြက်များကိုတတိယတော်လည်းအိမ်မဲဟုထင်မှတ်နေမိသည်တွေ့ရတွင်ကျွန်ုပ်၏လက်ကိုငုံကြည့်သောအခါနဝရလက်ဆွတ်တခွင်းကိုတွေ့ရတဲ့ကဲ့သို့ကတင်ပေးရှိစပွဲဘူကိုကြည့်လိုက်တော့ခါတဲ့ငွေခေါင်းလောင်းကလေးနဲ့ပိုတူဂီတမယပေါ်မှာအရက်ထေတောက်သောလေပင်းရှိဦးကလေးကိုပါတွေ့မြင်ရသောကြောင့်ညကတွေ့ကြုံနေရခဲ့သည့်များကအိမ်မက်မဟုတ်ကြောင်းသဘောပေါက်သွားရ၏ထို့ကြောင့်ကျွန်ုပ်လည်းအရာမှကြပြကြရထား၍ညကရောက်ခဲ့သောအင်ဂျီစီကိုထွက်လာခဲ့တော့၏အင်ဂျီစီကိုရောက်သောအခါတစုံတယောက်ကိုမှမတွေ့ရသဖြင့်တကားကြီးကိုဖွင့်ကအတွင်းကိုဝင်လေ၏အတွင်း၌လည်းမိသူကိုမှမတွေ့ရသောကြောင့်အံဖုံးတကားကိုဖွင့်၍အောက်ကိုဆင်းကြည့်လျာအောက်၌လည်းပြောင်းတလင်းခါနေ၏ညကတွေ့ခဲ့သောကိုစိုးနေကြီးများသလွန်ကြီးများမှတ်စိရွှေချများလုံးဝမရှိတော့ထိုပစ္စည်းများ၏အစအနကိုလည်းလုံးဝမြင်တိရခြင်းမရှိတော့ပေထို့ကြောင့်ကျွန်ုပ်လည်းအံဖုံးတကားမှအပေါ်ကိုတက်ကအပေါ်တို့ရောက်လျင်အခန်းတိုင်းကိုဖွင့်၍ဝင်း၍ရှာပြန်၏တို့ရတွင်အရက်ရောင်ကိုမှမတွေ့ရသောကြောင့်ထိုအင်ကြီးမှထွက်လာရတွင်ထိုအင်ကြီးရှိတွင်ဆုံးခွင်ရာကပြန်လာသောဦးစင်းတစ်ပါးကိုတွေ့ရသဖြင့်ကျွန်ုပ်ကအရှင်ဖျားဘဲเจ้าမှတရင်သုံးမှတလေဟုကျွန်ုပ်ကရှောက်ထွက်လိုက်လေရာဦးစင်းကဟိုးဟိုเจ้าမှပဲတခါကြီးဘာကိစ္စရှိလို့လေဟုမေး၏ဒီလိုဆိုရင်ဒီနားမှာနေတဲ့ဦးစိန်တုံးဒိုရှင်ဆိုတဲ့တခါကြီးနဲ့တခါမကြီးကိုသိမှာပေါ့နော်ဟုကျွန်ုပ်ကပြောလိုက်လေရာဦးစင်းကဒါရကကြီးအိမ်မနေပြီတဲ့နေဒါကြီးကအိမ်မဟုတ်ဘူးရှေးကဆောက်ထားတဲ့ဇရက်ကြီးပဲဆောက်ထားတဲ့ဇရက်ပုဂ္ဂိုလ်ကတော့မင်းမျိုးမင်းတွေတဲကတော့သိရတယ်ဒီဇရက်မှာဘသူမှမနေဘူးနေလေးမနေဝင်ကြပါဘူးဦးစင်းတို့ဆရာတို့ကြီးတို့ရှိတုန်းကသာတခါတလေလာပြီးတရားအထုတ်တယ်ဟုဦးစင်းကအမိန့်ရှိလေ၏ထို့ကြောင့်ကျွန်ုပ်လေတစုံတရာကိုဆက်လက်ရှောက်ထားခြင်းမပြုတော့ဘဲထိုဦးစင်းကလေးအားလက်အုပ်ရှိကတို့ကအင်ကိုပြန်လာခဲ့တော့၏အိမ်တို့ပြန်ရောက်တော့ခါကျွန်ုပ်သည်အိုးကလေးနဲ့ခေါင်းလောင်းကိုတိတ္တာအသွင်းသို့ထည့်၍တုတ်ခတ်ခါတင်ထားလိုက်ရ၏အဘေးကြောင့်ဆိုသောထိုပစ္စည်းကလေးမှတ်သားလျင်ထိုညကကျွန်ုပ်တွေ့ကြုံခဲ့ရသောအဖြစ်အပျက်ကိုမယုံကြည်သူများပေါ်ပေါက်လာပါကကျွန်ုပ်ဖက်မှတက်တည်လိုက်ပြီးမိအကောင်းဆုံးတက်တည်များဖြစ်နေသောကြောင့်ဖြစ်ပေတော့၏မှတ်ချက်ကင်းဘေးလန်းယခုငါထက်ကြီးဖျားဖြစ်ပါသည်စာရေးသူတပိတ္တတာကမ္မတကမင်းတင်ခ